ကျင်းက2500ပဲလား ဘာဆဆ2500နေမဲစားမလားမာလာရှန်ကိုဆဆ2500ချင်းစီချက်ကြာစံခောက်ဆွဲစီချက်ကိုယ်ခောက်ဆွဲချင်းက2500ပဲလား2500ပဲဘာဆဆ2500အဲ့ဒါကျွန်တော်ဟိုဘက်မှာထိုင်မယ်နော်မလေးဟုတ်ကဲ့ပါထိုင်ပါတော့ကနေမလားမိုက်ချင်းစီချက်တပွဲလောက်ကျေးစီကြတဲ့ပွဲ1500ပဲနော်2500ပဲအဲ့ဒါပြီးဖတ်တော့ရလားရတယ်ဖတ်ပြုတ်တယ်လေတပွဲပြီးအပြုတ်လားစီချက်ပဲလုပ်ပြီကျွန်တော်မိုက်ကော်ရရတယ်ဟုတ်မှာကော်ရရတယ်ဖတ်တော့ကော်ရရတယ်ဖတ်တော့ကော်ရလည်းရတယ်အဲ့ဖတ်တော့ကော်ရပဲပြီးတော့ဘေးခါလို့သိကျင်တယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါ
ကျေးဇူးပါခင်ဗျာမိုက်ကွေးတီကိုလည်းရတာလားဟလား ကိုတိကိုလည်းရတယ် တပွဲလောက်လုပ်ပါဦးလားမ အပေါက်လားအရေးလား တုတ်ပဲပေါ်မှာကြီးချင်းကစားလေးလုပ်ပေးပါ ဟုတ်ကဲ့ပါ မိုက်မထူးပါကျေးဦးလည်းရရမလားရတယ်ကျွန်တော်ကျေးဦးလေးတပွဲလောက်ပေးပါလားဟုတ်ကဲ့ပါရှင်နော် နေမဲစားမလား ကျွန်တော်ပဲစားမှာအမကြီး အေးကျေးဇူးပါအမကြီး ဟ
2500 6ပွဲဆိုတော့12000 3000 1000ခွဲ6ပွဲဆိုတော့1000ခွဲပေါ့နော်